မင်္ဂလာပါဒါကျွန်တော်ဒီခုလုပ်မဲ့ဗီဒီယိုကပေါ့เนาะအဲတကယ်တမ်းတော့ကျွန်တော်တို့အဲဒီတော်လိုင်းတက်ဖွဲ့တွေစီကိုသွားလည်ပြတဲ့ခီးစဉ်ပေါ့เนาะအဲခီးစဉ်မှာကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကအဲသူတို့အောင်မြင်မှုရထားတဲ့သူတို့တကယ်ရွေးချွေချွန်တိုက်ခိုက်ပြီးတော့တကယ်သိမ့်ပိုက်ထားနိုင်တဲ့နေရာတွေပေါ့เนาะအဲပြောရရင်တော့ဒါသမိုင်းနေအဲသမိုင်းနေရာဇဝင်နေဖြစ်မဲ့ဟာတွေပေါ့เนาะအဲ့လိုဟာမျိုးတွေကိုကျွန်တော်တို့လိုက်ဖို့လိုက်ဖို့လေလိုက်ဖို့လေဆိုတာလေအဲတကယ်မြေပြအခြေအနေမှန်နေကျွန်တော်တို့သိချင်တာလည်းပါတယ်ပြောကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေဘယ်လောက်ထိစူးစမ်းပန်းစားလုပ်ခဲ့ရတယ်ဆိုတဲ့ဟာမျိုးတွေကိုသိချင်တာလည်းပါတယ်အဲပြီးတော့ကျတော့စစ်တပ်ကကောင်းနေပေါ့နော်အခုဒီဟိုနေရာမကြသေးဘူးဒီနေရာဝင်ထိန်နေပါပြီဒီနေရာပြန်ရသွားပါပြီလို့ပြောတဲ့ဟာမျိုးတွေကိုပြန်ပြီးတော့ပြချင်တာလည်းပါတယ်ပေါ့နော်အဲဒါကြောင့်မလို့အိုက်ခီးစင်မှာရိုက်ခဲ့တဲ့ကျွန်တော်အဲ့လိုပေါ့လေပြောသွားရင်လိုင်းနဲ့ပြောဒုက္ခပြောတာလေးလည်းရှိတယ်အဲပြီးရင်ဒီအကြောင်းလေးတွေဒါကျွန်တော်တို့အဲစကားဝိုင်းနေမှာမပါလိုက်ရတဲ့အကြောင်းလေးတွေကိုကျွန်တော်ဒီဗီဒီယိုလေးမှာပေါ့နော် vlog ပုံစံလေးလုပ်ထားတဲ့ဟာလေးမှာပြန်ပြီးတော့ပြောပြပေးမယ်ပေါ့နော်အဲ့တော့ကျွန်တော်နဲ့အတူတူဒီခီးစင်းလေးမှာဒါလိုက်ကြည့်ပေးပါပေါ့နော်အဲကျွန်တော်အားရစရာအချက်တွေအများကြီးရှိတယ်အဲအဲ့ဒါကြောင့်မို့ဒီအကြောင်းလေးကိုကျွန်တော်လုပ်ဖြစ်တာပေါ့နော်ဒါပထမဆုံးဆိုဒါကျွန်တော်တို့396အဲ396ကိုသွားမှာဘယ်လိုပဲဒီမှာနေနေရတယ်ဟာလို့တော့ဘယ်လိုရောက်လဲ36ကိုရောက်ပါပြီ36 36ပေါ့နော်36ဘလောက်တော့ပြင်းခံရလဲဆိုတော့ကျွန်တော်ဆက်သွားကြည့်နားမှာမာဖွာရီသာမာမစီဘိုင်ဂျုံပါဒီလေးမြင့်စီရဲမြင့်နိုင်ငံရဲမြင့်စီဝါရဲမြင့်အုပ်ချုပ်ရဲမြင့်ဆောက်ယူတွေဘာတွေမြင်မှန်းမသိဘူးဆက်ဆိုင်မဝင်ရစကားတွေပါနည်းနည်းကြမ်းသွားရင်လည်းခွင့်လွတ်ပေးပါတော့အဲသူတို့နဲ့ပတ်သက်လို့ကျွန်တော်ပြောတဲ့ခါတွေမှာကျွန်တော်လည်းဒီအားကြီးကိုပြန်ပြီးတော့ဗီဒီယိုလုပ်ဖြစ်မယ်လို့မထင်ဘူးလေနော်မထင်တော့ကြတော့အဲ့လိုမျိုးအဲစကားအုံလုံးကြမ်းကြမ်းလေးတွေပါတာဆိုရင်လည်းနားလိုက်ပေးပါပေါ့နော်ဒါပေမဲ့ကျွန်တော်အဲတလန်ပြည်သူတယောက်ချင်းစီကိုပေါ့နော်လုံးဝစော်ကားလို့စိတ်မရှိပါဘူးပေါ့နော်ဒါတစ်ဖက်ကစစ်တပ်နဲ့ပတ်သက်တဲ့ကောင်းတွေကိုဒါကျွန်တော်တို့အခုလို့မမက်ရရင်ပြောတာပေါ့နော်အဲပြီးတော့ဒီ396ကြီးကိုဝင်တဲ့ချိန်မှာဆိုရင်အဲ့လိုလုံးဝလမ်းတစ်လျှောက်မှာရှိတဲ့ဒါတပ်ပတ်လမ်းကြီးပေါ့နော်ကျွန်တော်စဝင်ပါပြီဆိုတဲ့ချိန်မှာလုံးဝကျွန်တော်တပ်ဖွဲ့တွေကအေးဆေးဆေးကျွန်တော်အခုဝင်သွားတဲ့ပုံစံတိုင်းပါပေါ့နော်လုံးဝကိုကားနဲ့ကိုလာတယ်အဲကိုရဲဘော်တွေကိုပါတယ်အာလက်နက်တွေအဲလုံးဝခရမ်းနေတယ်အဲ့လိုအပြည့်စုံကြီးလာတာပေါ့နော်ဘာမှသူတို့ပြောတဲ့ဒီစစ်တပ်ထဲမှာဟိုသူတို့ပြန်ပြီးနေရာယူထားပါတယ်ဆိုတော့စစ်ခွေးတွေတကောင်းမှမရှိဘူးပေါ့နော်အဲပြီးတော့ဒါတော်တော်လေးကိုစူးစမ်းပန်းစားတိုက်ထားရတယ်ဆိုတော့အနေထားရတယ်ကျွန်တော်ပြောပြမယ်ပေါ့နော်ဘာလို့ဆိုတော့လမ်းတစ်လျှောက်မှာတွေ့တဲ့တချို့ဆိုင်းဘုတ်တွေဆိုရင်ဇောက်ထိုးတွေပါဖြစ်ကုန်တာပေါ့နော်ကဲဒီလိုမျိုးကြီးတွေတိုက်နိုင်မှုအတွက်ကအဲအဲ့လိုအဲ့လိုသွားကြတာသွားတာတိုက်တာလုံးနဲ့မရပါဘူးဖွဲ့တွေနေတဲ့ပုံချင်းချင်းနဲ့ကိုဆော်ရတာဖြစ်ပါလေအဲကြောင့်ကတော့တော်တော်လေးလိုအပ်တယ်မောမပန်းသာအားရှိတယ်ဟုတ်တယ်ဟုတ်တယ်တကယ်လေဒီအဆောက်အဦတွေကအမိုးတွေပါတွေပါမကြံတော့ဘူးမခါရီရောဟောပြစ်ထားတယ်မှကျွန်တော်လုံးဝမြင်တဲ့အတိုင်းပဲအဆောက်အဦတွေဆိုတာလုံးဝပြီးတော့ဒါကျွန်တော်တို့သွားတာကအဲ့ကိုရောက်အောင်ချင်းကျွန်တော်တို့သွားတာကဘယ်ကိုအရင်ဆုံးသွားကြတာလဲဆိုတော့ဒါ Yu Cobra ပြတ်ကြတဲ့နေရာပေါ့နော်အဲပြတ်ကြပြီးတော့ parking ထိုးတာဒီဘက်အဲဟိုဘက်ကိုရောက်သွားတယ်ပေါ့အဲတကယ်ရောက်သွားတာဒီနေရာဆိုပြီးတော့ဒါကုစောကဟာသာပြောတဲ့ဒီ Yu Cobra နေရာကိုသွားကြတာအဲဒါရောက်ပြီပေါ့နော်အဲ့နေရာအထိကိုကျွန်တော်အဖွဲ့တွေကအဲ့လိုလွတ်လွတ်လပ်လပ်ကြီးသွားတယ်အဲအဲ့လိုအဲသူလောက်နေတာ parking ထိုးတာဒီဘက် parking မှာ drain တယ်အမင်းနာအေးတော့ဖွဲ့လေတော့တိုက်မယ်ခိုက်မယ်ချမယ်ဆိုတဲ့အဖွဲ့လေအာဒီလေညင်းစီရောက်တော့ဒါကျွန်တော်တို့ဒါအမတ်တရားပုံစံနဲ့ဖြစ်အောင်အဲပြီးရင်ဒါဟိုကောင်နေဘက်ကိုထိအောင်ဆိုပြီးတော့ကျွန်တော်ဒီရဲရင်ရဲ့ရှေ့မှာပေါ့နော်ရဲရင်စင်ခွင်းရှိတယ်အဲအိုက်စင်ခွင်းမှာပဲအဲကျွန်တော်ရဲ့ဘုံမှုရဲ့ပြန်ကိုစောကောရေပေါ့နော်အဲအဲ့အကြောင်းကိုထိုင်ပြီးတော့ကျွန်တော်စကားဝိုင်းတစ်ခုလည်းလုပ်ခဲ့တယ်ဒါလည်းတင်ထားပြီးဆိုတော့တိပြီးပြီပေါ့နော်အဲပြီးရင်ဒါသူတို့ကအဲ့ဥစ္စာကိုဘာပြောလဲဆိုကျွန်တော်တို့ Photoshop ဆိုပြီးတော့ပြောတာ Photoshop ပေါ့နော်အဲအကြောင်းမလို့ဒီဥစ္စာကိုတမင်ကိုဒီထဲမှာထည့်ပြတာပေါ့နော်ဒါကျွန်တော်တို့ like click နေတာကြည့်ဒီထဲမှာဘာအကောင်းကြံသေးလဲဆိုတော့ပြီးရင်ကျွန်တော်တို့တက်ဖွဲ့တွေကလေအဲ့ကိုရောက်ပြီဆိုတာနဲ့တစ်ခုခုဖြုတ်ပြီးယူသွားမှာအဲ့လိုမျိုးအဲ့တယောက်လာတယ်တခုဖြုတ်ပြီးယူသွားတယ်အမတရားပေါ့အဲ့လိုပုံစံမျိုးအဲ့ပြီးရင်ဒီဥစ္စာနဲ့ပတ်သက်လို့တယောက်လာပြီးတော့အကြံပေးရလေးလည်းရှိတယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ဒီရဟတ်ရှင်ရဲ့အပိုင်းစားတွေဓာတ်တွေဆိုတာကစစ်တပ်ကနေပြီးတော့ဒါကျွန်တော်ရွေးချွန်လှုပ်ထားနိုင်တဲ့ဟာတွေဖြစ်တယ်ပေါ့နော်အဲ့တော့အဲ့ပစ္စည်းတွေကနေရောကျွန်တော်က
မတရားပစ္စည်းပုံစံမျိုးနဲ့ပြန်ရောင်းပါလားဗောနော်တော်လည်းရမုံငွေဗောနော်အဲဟဲဟွာဗောနော်အဲကီချိန်လေးဆိုလဲကီချိန်လေးတော့တွဲလေးဗောနော်အဲဘာလေးညာလေးအဲ့လိုပုံစံမျိုးနဲ့ပြန်လုပ်ပါလားဆိုရင်အကြံပေးရအောင်ရှိရမစိုးအဲ့အကြံလည်းကောင်းတယ်ပြတိတ်လှုပ်ထားတော့ဗောအဲ့လိုမျိုးအဲ့ဒါမှလို့တစ်လုံးမှမပါဘူးတဲ့ဒီလူညာဘာလို့မတက်တော့အောင်မသိဘူးနော်လက်ကန်ဆွဲအောင်ကြောင်ကြတာကြောင်ကြတာအဲ့ရတာရမိုက်တာဒီလားအဲ့ရတာရမိုက်တာဆိုအဲ့လိုမျိုးလုံးဝမိမ့်မိန်တက်ထိုင်ပြီးမတန်းယူရတာရအရသာရှိတာပေါ့နော်ပြဲသီးလားအဲကျွန်တော်သွားတဲ့လာတဲ့တခြားလုံးမှာဆိုရင်အဲ့လိုလုံးဝလွတ်လပ်ပျော်ရွှင်မှုအပြည့်ရတယ်ပေါ့နော်အဖွဲတွေအားလုံးကလုံးဝမိသားစုလိုညီကိုရင်းနေလိုပေါ့နော်ကျွန်တော်ပထမဆုံးတွေ့ရတယ်ဆိုရင်ပဲပထမဆုံးတွေ့ရတဲ့အချိန်မှာပဲကျွန်တော်အားလုံးကတင်းရင်းတင်းနည်းနဲ့လုံးဝဟိုဖွင့်ဝင်လေးလေးနဲ့အရန်ချစ်ခင်ယဉ်ကျေးတဲ့ပုံစံမျိုးဖြစ်သွားကြအဲ့ဟာလေကျွန်တော်ကြင့်စရာမလိုတဲ့အရာပြသေးလားအဲကျွန်တော်တယောက်နဲ့တယောက်မြင်လိုက်တာကြည့်လိုက်တာတွေ့လိုက်တာနဲ့အကုန်လုံးရဲ့ပုံစံတွေကအဲ့ပုံစံမျိုးလေးဖြစ်သွားရင်းနှီးသွားကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါကျွန်တော်ပြန်လာပြီပေါ့နေရာပေါ့နော်နောက်မှတော့လင်းပြက်ကြံခဲ့ပြီပေါ့လင်းပြက်နေရာဒါဘလို့ပြောရခွေးချင်းနဲ့ရောက်နေတာခွေးချင်းနဲ့ရောက်နေခွေးချင်းနဲ့ရောက်နေတာဒါကျွန်တော်တို့လောကကြတော့ခွေးချင်းနဲ့ဒူဒူပဲဒူဒူပဲဒူဒူပဲဟိုကသဘင်ရှင်းလေးထားပြီးမှမပြောနဲ့နကလေးတက်ပြီးမှမပြောနဲ့ဟိုအဲ့ကောင်လေးဖြစ်တဲ့ချိန်ကျရင်ဟိုတော်တော်တော့ဟိုဖြစ်သွားမှာနော်ဘုံပိုင်းဖြစ်တာဟိုတော့ဟိုသူ့ကိုအကုန်မင်းပြီးညာရဲစောတိုက်ပြီးရောဒေါမီနဲ့ရောစိုက်ပါရင်းရောကုန်စောတာအကုန်ဝိုင်းချတာ။ဝိုင်းချတာ။အဲ short tight နဲ့ကိုဘယ်လိုပြစ်လဲကျွန်တော်စဉ်းစားနေ။အားမရလေချတာ။အဖွဲတွေကဒီတည်င်းပေါ့နော်။ဖျဲသီးတည်င်းကိုရပြီဆိုတဲ့အချိန်မှာတဲ့။အော်တည်င်းကလည်းအဲလုံးဝအတိအကျပေးတာတည်င်းကလည်း။အဲမှာဒါတမမှုပါတယ်။တဲမှုတစ်တယောက်ပါတယ်ပေါ့နော်။အဲလိုမျိုးအတိအကျရပြီဆိုတဲ့အချိန်မှာပြင်ဆင်ကြတာ။အမြန်ပြင်ဆင်ကြတာပေါ့နော်။ဟာကျုံးမီမှန်တာနဲ့ပြ။မှန်တာ။ဟုတ်တယ်ဟုတ်တယ်။အဲ့ဒါတကယ်တကယ်မှန်တယ်ပေါ့နော်။ဘာလို့လဲဆိုတော့ဟိုဒီလိုမျိုးတရင်အတိအကျရပြီဆိုတဲ့အချိန်မှာကျွန်တော်လည်းပိုင်ပိုင်နိုင်နိုင်စော်ကျင်တာပေါ့အဲစော်ကျင်တော့ကျွန်တော်တက်ဖွဲ့တွေကအဲ့လိုအမြန်အမြန်လှုပ်ဆောင်လာတာရှိတယ်အဲ့တော့တနေရာနဲ့တနေရာကျွန်တော်သွားရလာရတာအဝေးကြီးပေါ့နော်ချင်းချင်းသွားမယ်ဆိုရင်ဘလို့မှရောက်ဖို့အတွက်အချိန်မီရောက်ဖို့အတွက်မဖြစ်နိုင်ဘူးဆိုတဲ့အချိန်မှာအဲ့လိုကားကောင်းကောင်းနေတုံးရတာရှိတယ်အမြန်အမြန်ပို့ရတာတင်ရတာရှိတယ်အဲ့အကားတွေဘာတွေကောင်းနေထားအောင်ကျွန်တော်မှပြစ်ဆရာလက်နက်မရှိလဲပေါ့နော်ဒီရဲရင်ကိုပြစ်ချနိုင်တဲ့လက်နက်မရှိဘူးဆိုရင်လည်းအလားတက်ဖြစ်သွားမှာပေါ့နော်အဲ့တော့ကြတော့ဒီရရင်ပြစ်ချနိုင်မဲ့လက်နက်တွေအရှော့တိုက်တွေ RPG အကုန်လုံးပေါ့နော် 5.5 တွေ sniper တွေအကုန်လုံးသူကအချိန်တို့အတွင်းမှာအချက်ချင်းတည်ယူရွှေ့ပြောင်းပြီးတော့ဒီဟာဝိုင်းပြီးတော့ပွဲတော်ကြီးလိုမျိုးကိုပြစ်တာပေါ့နော်ဟာအဲ့လိုမျိုးကိုအားရပါးရိုက်ကိုပြစ်တာပျော်နေကြရတဲ့အဖွဲ့တွေအတိုင်းမရှိတာ order တိုင်းမရှိတာကိုလူတွေအတင်းဝင်အင်းလေပြစ်တဲ့အခါကျတော့သူကဟိုဟာဖြစ်တာပေါ့ဒါခံတိုက်တယ်လို့ပြောလို့ရတဲ့အနေထားပေါ့ဒီမှာကြောက်ညီလေဒါကျွန်တော်ဒါရဲရင်အဲဒီခုနဆင်းခွင်းပေါ့နော်ရဲရင်ပြက်ကြတဲ့နေရာမျိုးပြောကျွန်တော်ဒီဘက်တက်ဘက်ကိုဆက်ပြီးဝင်လာတဲ့ခါမှာပုံရင်းကိုကျွန်တော်ကိုကိုခွင်းနဲ့ဟုတ်တယ်ဒီရုပ်ကိုခွင်းဆိုပြီးရင်အဲ့ဒါလေးအောင်ပွဲဒီလူအောင်ပွဲအဲ့ဒါလေးပြီးရင်တော့မရှိဘူးတို့မိသားစုတွေပဲရဲရင်နဲ့ခေါ်ထုတ်သွားတယ်ကျန်တဲ့စစ်သားတွေကြတော့တို့ရဲ့မိသားစုတွေတနက်ပြီးတိုက်ခိုင်းတယ်ဟမ်တို့တော့တရားကြဖို့ကောင်းတယ်တူရဲ့ဟွာမာဦးကိုအဲဒီတရင်းသားထဲမှာသူ့ကိုရေးသားတဲ့ဟာပေါ့နော်ပုံကင်းဝင်သူရဲ့ရှေ့ကနေတက်ထားတယ်ဘုကင်းဝင်ခံနေဆိုလဲကျွန်တော်စတယ်စတည်းရပါတော့နိုင်ငံတော်ဘုကင်းဝင်ပြီဆိုရင်တရားရောက်ဝင်လာတယ်ရက်သူလဲအဲ့လိုမျိုးအဲ့ပြီးရင်ရရှိစွာနဲ့လေးပြုအဲ့လိုអော်ကြပါတော့နေမြဲအဲ့ဥစ္စာဆိုလဲတတိယနေရာပေါ့နော်အမှန်တော့ဟိုဟိုထဲမှာနေတဲ့ဟာကိုသွားပြီးတော့လွမ်းနေတာတော့မဟုတ်ဒီကောင်းတွေကိုပြောင်းနေတာပေါ့မင်းတို့မျိုးဖြစ်ကြဖြစ်တော့ငါနိုင်ငံကြီးကိုရှုံးနေမင်းတို့လေးဆိုပုံစံမျိုးဖြစ်နေပြီးရှင်းမြဖွဲ့တွေလည်းအကုန်ယူရမှာမာတရေစီသူတွေရောပါဗျဒါဘိုကင်းပေါ့ဘိုကင်းဖြစ်ပါတယ်ရပ်ဒူလေဘိုကင်းအော်မှာရှောင်းလန်းနေပါလေရှိတယ်အဲရှောင်းလန်းတာလေမြို့မိတ်ဆွေအေးဗျာစုလင်းနေပါလေထွက်သေးရနော်ဘုကင်းနဲ့ဥစားပြီးတော့ရောက်သွားတဲ့အချိန်မှာအဲ့လိုကျွန်တော်တို့အမြင်ပေါ့နေနော်ဟာဘုကင်းဆိုတာကတက်တက်ရဲ့အရေးကြီးဆုံးနေရာဆိုပြီးတော့ကျွန်တော်သတ်မှတ်ကြတာဟုတ်အဲ့တော့အဲ့လိုနေရာမျိုးအဲ့လိုအဆောက်အဦးလေးယူပေါ့နော်အခုလိုမျိုးပုံစံမျိုးဖြစ်အောင်ပြင်းနိုင်တယ်လုံးဝစုပ်ပြတ်တက်သွားအောင်လုပ်နိုင်တယ်ဆိုတဲ့အနေထားဒါလိုလဲကူကူတော့မရဘူးပေါ့နော်အထက်ထဲမှာဆိုတိတာတယ်လုံးဝခေါင်းမိုးလေးဆိုစုပ်ပြတ်တက်အာကြီပေါက်ရာတွေနဲ့အကုန်လုံးပေါ့နော်အလန်ဒင်းခုံလေးရောဘာလေးရော
နောက်မှာရှိတဲ့ဒါအချုပ်ခန်းတွေရောအကုန်လုံးပွင့်ပွက်ထွက်ပြီးရောဗောနော်အဲ့လိုနေထားတဲ့အထိချနိုင်ကြတာဗောနော်အဲ့ဥစ္စာတွေကတကယ်အားရစရာကောင်းတယ်အငွေတိုက်ကြီးဆိုဖြိုတာအဲဒါဒါနော်ဟွာသူတို့တက်ကနေပဲတင်ရတဲ့ဆိုင်ကြီးဗောအဲ့ဒါတော့ကျွန်တော်ဓာတ်ဖမ်းတာဒါလည်းအားရစရာကောင်းတယ်ဒါအဲ့ဆိုရင်ဒါသူတို့ကဒီအမှတ်တစိတ်တွေအမှတ်သားတွေဆိုရင်သူတို့ကအရန်ကိုအလေးထားပြီးတော့တန်ဖိုးထားပါတယ်ဆိုတဲ့ပုံစံမျိုးအရန်လုတ်ပြတတ်တာအဲသူတို့တန်ဖိုးထားပါတယ်ဆိုတဲ့ဟာတွေကိုကျွန်တော်တက်ဖွဲ့တွေကအခုလို့လောင်စရာပြောင်စရာတစ်ခုအနေနဲ့ပြန်ပြီးတော့လုတ်ပြနိုင်တဲ့အဆင့်ထိရောက်သွားပြီပေါ့နော်အဲ့ဒါကြီးတော့ခုထိသူတို့ဘာမှမတက်နိုင်ဘူးအပုံမှန်ဆိုရင်ကျွန်တော်တစ်ခုခုဆိုရင်ဗျာသူကထားပါတော့အဲသူတို့ကိုတစ်ခုခုအဲဒီဆာလာကတ်တာပဲဖြစ်ဖြစ်ပေါ့နော်အဲလမ်းပေါ်မှာဒါဒီပုံနေဆွဲတာမျိုးပဲဖြစ်ဖြစ်သူကအဲ့ဒါမျိုးတွေကိုလိုက်ပြီးတော့ဖြတ်ခိုင်းနိုင်ရှိတယ်ကျွန်တော်တို့ဒါဆန္ဒပြပွဲကာလတွေမှာမှတ်မိရမလားကျွန်တော်အဲကျွန်တော်တို့အဖွဲ့တွေကတော်လန်ပြည်သူတွေကဒါလမ်းနေပေါ်မှာပေါ့နော်အဲဒါဒီတော်လန်နဲ့ပတ်သက်တဲ့အမှတ်သားတွေစာတန်းတွေရေးကြပြုကြတဲ့အခါမှာဟိုနေနောက်နေ့ဆိုလာပြီးတော့ရှင်းညဖြစ်ကြတယ်လေဟုတ်သူမခံနိုင်ဘူးအဲဒီဥစ္စာကြီးကိုမှတ်တမ်းတစ်ခုအနေနဲ့သူတို့မကြံစီခြင်းဘူးအဲအဲကြအဲဥစ္စာမျိုးနောက်နေ့ရောက်တာနဲ့လာပြီးတော့ဖြည့်ဆည်းပြစ်တယ်အပြန်ပြီးတော့သူကဘာမှမရှိသလိုမျိုးပုံစံမျိုးစီးတွေပြန်တုပ်ပြစ်တယ်အဲ့လိုပုံစံမျိုးရှင်းလင်းရေးတွေလုပ်တယ်ပေါ့နော်ဒါပေမဲ့အခုချိန်ထိဒီနေ့ဒီချိန်ထိဒီတက်ကြီးကိုတိုက်ပြီးသွားလို့ဒီနေ့ဒီချိန်ရောက်တဲ့အချိန်ထိကိုဒီ sign board တွေကိုသူတို့ပြန်လာပြီးတော့ပြင်နိုင်တဲ့အဆင့်မရှိသေးဘူးပြင်လည်းမပြင်နိုင်တော့ဘူးကျွန်တော်အထင်ပေါ့နော်လောကဒါကြီးကဒါကျွန်တော်တို့ဒါတော်လိုင်းတက်ဖွဲ့တွေအဲနောက်ဆိုရင်ဒါပြလိုက်ပုံစံမျိုးလောက်ရမယ့်ဟာတော့ပြစ်သွားလောက်မယ်လို့ဒါကျွန်တော်ယူဆတယ်ပေါ့နော်အဲဒီစကားဝိုင်းပေါ့နော်ဒီစကားဝိုင်းဆိုလဲဒါကျွန်တော်တို့တမင်ကိုပြောတာပေါ့လေနော်အဲတမင်ပြောတာဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးသူတို့တွေကအရန်နာတတ်မှန်သိလို့ပေါ့နော်အဲဒီလိုမျိုးဒါမေလို့ဆုပ်ဝင်းတော့ပါဘာလို့ရေးထားတဲ့ဟာတွေနောက်မှာပြင်ငါတို့အောင်ပွဲအဲအဲ့လိုရေးထားတဲ့ဟာတွေပေါ့နော်အနောက်မှာတမင်ထားပြီးတော့ကျွန်တော်လုပ်တယ်ဆိုတာအဲသူတို့တွေကိုသိစေချင်လို့ပေါ့နော်သူတို့အောက်မှာတောင်ဝင်ထမ်းဆောင်နေပါတယ်ဆိုရက်အတုံးချခံစစ်သားတွေပေါ့နော်အဲ့စစ်သားတွေကိုသိစေချင်တာပေါ့အဓိကတော့မင်းတို့ရဲ့အခြေအနေကဒီလိုတည်ဆင့်ဒီချင်းတွေထိဖြစ်နေပြီအဲ့တော့ဒါမင်းတို့ပပကြီးတွေကဒီဟာတွေကိုတော့မှပြန်ပြီးတော့ပြုပြင်ပြောင်းလဲဖို့မလုပ်နိုင်တော့ဘူးမထိန်နိုင်တော့ဘူးအဲ့ကြောင့်ဒီအခြေအနေတွေကိုမင်းတို့လက်ခံရတော့မယ်အဲ့ကြောင့်မင်းတို့ရဲ့ဒါအတုံးချခံဘဝတွေကိုမင်းတို့ဒါရုံးထွက်နိုင်ဖို့လိုတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်သိစေချင်တာပေါ့နော်အဲ့မှာအရန်ဒီကိုစောကွာလည်းအရန်ဟာသားကြီးပြောဟိုပျော်ဖို့လည်းကောင်းတယ်ပေါ့နော်ဒါကဒါ356ကျွန်တော်တို့ဒါထွက်လာပြီးရဲ့ရှေ့ကသူတို့ရဲ့ဆိုင်းဖို့ဂိတ်တစ်ဆိုင်းဖို့ကြီးရှိမှပြောနေကြတာဒါကတော့ဒါကျွန်တော်တို့စကားဝိုင်းမှာဒါကျွန်တော်ဒီရတဲ့လဲစကားဝိုင်းလေးကျွန်တော်တို့လှုပ်ထားရှိရတယ်နော်အဲအဲ့ထဲမှာပါတဲ့အကြောင်းအရာတွေတော့အားလုံးပြန်ပြီးပြောပါတော့နော်အကကရတဲ့ကြွလာပြောတာကောင်းလာကောင်းပါအဲ့ထဲမှာဒီရဒီဝိုင်းပစ်တာတို့လည်းမရဘူးအဲ့ဒါကိုကြီးပါတော့ကြားတယ်ဟောကျောင်းကဘုံကပြောရရမှာဟဲ့ဒါကျောင်းကတည်လာတယ်ဒါဘိုးကင်းနဲ့တွေ့လာတဲ့ရှိပြီဟိုကကျောင်းကဘိုးကင်းရှိပြီရှိပြီရှိပြီကောင်းတယ်ကောင်းတယ်ဖုန်းကန်လိုက်ပြီကတခြားလုံးမလို့တော့ဘေးကပို့တစ်ခုကဟုတ်တယ်ဘုံကအကုန်လုံးကိုအချင်းရိုပလိုင်းတင်းဖြော်တဲ့ဖက်ကြီးရှိပြီရိုပလိုင်းကိုအဲ့တော့ဘာအရင်ဝင်ချုပ်တာတနာတော့တော့လေးနဲ့ငါ့ကိုဝင်ပြီးတော့လမ်းမကြမ်းတော့လမ်းမကောခွေးခွေးချင်းတော့မရဘူးအဲ့တော့ကြိုက်တဲ့သူတွေရှိတယ်နော်ရှိတယ်ဆိုတာအဲ့လိုအဲကျွန်တော်အထက်မှနေတော့အဲ့ဥစ္စာကိုတီးတက်မှားတဲ့အမျိုးတွေတောင်ရှိတယ်တဲ့အဲ့လိုမျိုးတားကြိုက်ကြတာဒီနေ့ဘာမှမပိုင်တော့လို့အဆင်ပြေအရန်ဖန်တာယူရအဲ့ကောင်ကြီးအဲ့ဒါကျတော့ဒါကျွန်တော်တို့ဒါစာက20အကြောင်းဘုံကသူကြုံခဲ့တဲ့ဟာနဲ့ပတ်သက်ပြီးတော့ရှင်းပြတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးစကားဝိုင်းလုံနေတဲ့အချိန်မှာပဲဖိုက်တာလာတာဖိုက်တာတကယ်ကြီးကြဟာတာပေါ့နော်ဖိုက်တာလာတဲ့အချိန်အကုန်လုံးကလေအဲ့လိုသူကလုံးဝဟိုဘယ်လိုပြောမလဲဟိုစီးရီးသီးသီးဖြိနေကြတာပေါ့နော်အဲကိုစောကဖိုက်တာလာဖိုက်တာတန်လဲကြားတာဖိုက်တာလာတယ်ဖိုက်တာလာတယ်ဆိုတော့ဟုံးဆိုအဲ့လိုပဲအော်ရသည်အကုန်လုံးကားပေါ်ရောက်ပြီသားကျွန်တော်နဲ့အတူပါတဲ့ဒါကျွန်တော်နဲ့လိုက်လာခဲ့တဲ့အဖွဲ့တွေကစအကုန်လုံးကားပေါ်ရောက်သွားပြီဖတ်ဖတ်ဆိုမြန်လာမင်းနဲ့ပေါ့နော်ဖိုက်တာကတော့အဲဒါပရပါဆုံးကျွန်တော်ပြန်ပြောရမယ်ဆိုရင်အဲဒီဘက်ကိုပြန်ရောက်တဲ့အချိန်မှာပေါ့နော်အဲဖိုက်တာကိုကြောက်ရတဲ့အဲခန်းစားချက်ကိုပရပါဆုံးပြန်ရတဲ့ဟာပေါ့လေနော်အဲကျွန်တော်ကိုယ်တိုင်လည်းဟိုကြဲချခံရရင်ဆိုရင်ကျွန်တော်လည်းနားကားပါဘူးအဲအဲကြောင့်တော့ကဒါအမြန်ပြန်တက်ပြီးတော့တခြားတဲ့နေရာမှာသွားရှောင်ရတာရှိတယ်အဲဒါကတော့ဒါကျွန်တော်ဒါဖိုက်တာရှောင်တဲ့နေရာပေါ့လေနော်သူကတော့ဟုတ်တနေရတော့တင်ဘာလို့ပြေးရလဲဖိုက်တာလာဂျက်ဖိုက်တာလာဒီဘဝနဲ့ကြည့်လို့မရတာခုတော့ကိုရီလည်းပြေးရပါတယ်လို့လည်းတော့မမြင်ဘူးငုံနေသေးရခုဒီရနောက်လေးကြည့်လိုက်တာကောင်းရောဟော့ပြေးရတော့
กูดีจริงนี่เลยก้าวคงจะได้ด้วยจ้ะได้ซอยลุลุเนี่ยซอยซอยลุลุเนี่ยเกินเนี่ยลุลุเนี่ยหูไหนแล้วไม่รู้ดอกแค่เดียวไปตาลาลุไปตาลาลุไอ้มาอูเว้เดี๋ยวเดี๋ยวก็เจอซอยยิ้มบ่ป่ะเนาะมาเตียดิบ่ดิมาเตียดิพี่ว่าถ้าเราได้เฉยมาถ้าเป็นเนี่ยมาแล้วไม่ติดตะเนี่ยมาป่ะเนาะถ้าบ่มาไต่ป่วยไม่ใช่เป็นเนี่ยสิตะกะดิจองเนี่ยบงเจ่ล่ะป่ะเนาะบงเจ่ไอ้ไต่ไข่ตาမျိုးนี่ลงนี่แหละအော်ကြနေရအနှက်မှာအဲ့လိုမျိုးပဲဒါဘာမှတိုက်ပွဲမရှိဘူးဘာသတင်းမှလည်းရတာမဟုတ်ပဲနဲ့သူတို့မထင်သူတို့ဒါပြည်သူလူထုကိုဒုက္ခပေးနေတဲ့ဟာမျိုးတွေကအများတန်းရှိတယ်ပေါ့နော်အခုကျွန်တော်တို့သွားတဲ့ချိန်မှာကိုပဲအဲ့လိုမျိုးကြုံခဲ့ရတာရှိတယ်အဲနောက်ဆုံးဒါကြောင့်ဒါမမရပုံစံမျိုးဆိုရင်တော့အဓိကတော့ကျွန်တော်တို့ဒီလိုသူတို့ရဲ့တက်တွေတည်းအထိကျွန်တော်ဝင်ရောက်နိုင်ခဲ့တယ်ဝင်ရောက်နိုင်တဲ့ချိန်မှာလည်းအခုချိန်အထိကျွန်တော်ကခိုးချောင်ခိုးဝဲနဲ့သွားတာမဟုတ်လုံးဝဒါပေါ်တင်နေနဲ့သွားတယ်အလုံးကဒါအဖွဲ့ဆိုလည်းအများကြီးပျော်စရာကြီးအဟိုဘွဲကားဖြတ်သွားကြည့်လိုက်ဟာဒါဘယ်ဘွဲဒါလိုင်းယုံဘွဲအဲဒါဘာဘွဲဒါဘာဘွဲအဲအဲ့လိုမျိုးပေါ့နော်တယောက်တယောက်ကဒါလုံးဝအဲချစ်ခင်ရင်းနှီးကြတယ်အဖွဲ့အကုန်လုံးကတင့်မြတ်ကြတယ်အဲပြီးတော့ကျအဲ့လိုဟိုဒီဟာတွေကတမိုင်းတစ်ခုဖြစ်လာမယ်ပေါ့နော်အဲပြီးတော့ဒါနောက်ထပ်ဗီဒီယိုမှာလည်းဒါကျွန်တော်တို့နောက်ထပ်တက်သေးကိုသွားခဲ့တာရှိတယ်အဲ့တက်ကလည်းဒါကျွန်တော်တို့တက်ဖွဲ့တွေကပြင်းထားတဲ့နေရာပဲပေါ့နော်အဲ့ထဲမှာတကယ်ကိုအဲဘယ်လိုပြောမလဲမထစ်မှတ်ထားတဲ့အရာတွေလည်းတွေ့ခဲ့ကြရရှိတယ်ကျွန်တော်တို့ကိုယ်တိုင်တကယ်ကိုအံ့ဩရတဲ့ဟာမျိုးတွေလည်းရှိတယ်ပေါ့နော်အဲဆိုတော့အဲ့တက်ကြီးဘယ်လိုကြောင်ကြသွားတာလဲဆိုတော့စဉ်းစားလို့မရတဲ့အထိကျွန်တော်တို့အဖွဲ့တွေကလက်စွမ်းပြသွားတဲ့ဟာတွေရှိတယ်အဲ့ဗီဒီယိုကြရင်လည်းကျွန်တော်ပြန်ဆုံအောင်မယ်ဗျလုံးမယ်ကျေးဇူးတင်ပါတယ်